ဒီနေ့လွတ်တော်ရဲ့နဝမညောင်းနေ့အစီအစဉ်မှာယင်းညွတ်နယ်မှုနဲ့ဆက်မှုလက်မှုဖွံ့ဖြိုးတိုးတက်ရေးကော်မတီနဲ့လက်စစ်နဲ့စွမ်းအင်ဖွံ့ဖြိုးတိုးတက်ရေးကော်မတီတို့ဖွဲ့စည်းဖို့အတွက်ဥက္ကဋ္ဌတွင်းရမှုနဲ့ဖွဲ့ဝင်တွေရဲ့မြေဆင်းတွေကိုတင်သွင်းခဲ့ပါတယ်။နောက်ဆက်ချက်မှာဖြစ်ပေါ်လာမယ့်အယ်နီညိုအကျိုးသက်ရောက်မှုကြောင့်မြန်မာနိုင်ငံတဝန်းဖြစ်ပေါ်နိ
Mega Mountain ဖြစ်ပါတယ်။နိုင်ငံတော်အနေနဲ့ပြည်သူတွေကိုကြိုတင်ကာဝယ်နိုင်မှုအသိပေးတာတွေလက်တွေ့ကွင်းစင်းပြီးရန်တားအနေနဲ့ဆောင်ရွက်ပေးနိုင်မှုအော်နီညိုနဲ့ပတ်သက်တဲ့အရေးကြီးစုကိုထောက်ခံခဲ့သူကဦးသိန်းချွန်ပါ။အော်နီညိုအသိပညာပေးဖို့အတွက်ဘလောက်ထိအရေးကြီးလိုအပ်နေပါပြီလဲ။အစိုးရတစ်ခုတည်းနဲ့လုပ်လို့မရဘူး။ဘာဖြစ်လို့လဲဆိုတော့အသိပညာပြီးဖို့အတွက်ဌာနပေါင်းစုံလည်းပါရမယ်။အဲကဘာမှာလည်းရှိတဲ့ပညာရှင်တွေပါရမယ်။နောက်တစ်ခုကပြည်သူတွေလည်းပါရမယ်။ CSO လို့အဖွဲ့အစည်းပေါင်းစုံနဲ့ပါပြီးတော့မှဒီ El Niño 2016ကဒီဘက်ဟိုအစပိုင်းမှာမဟုတ်ဖြစ်မဲ့ဒါ El Niño ရဲ့ရာသီဥတုပြောင်းလဲမှုတို့ဝိုင်းဝန်းပြီးတော့ဒါကူညီပြီးတော့ဆောင်ရွက်သွားမှာဖြစ်ပါလေ။ဘာဖြစ်လို့ဆိုတော့ El Niño ဟာအမြင့်ဆုံးကပြောရရင်တော့ဒါဒီဇင်ဘာလမှာအဲ့တော့6 6လနောက်6လဆိုတော့2015ရဲ့6လပိုင်းရဲ့ဒီက2016ရဲ့6လပိုင်းမှာဒါပုံမှုပြီးတော့ပြင်းထန်မဲ့အနေအထားရှိတဲ့အတွက်ကြောင့်အဲဒါကိုပြည်သူတွေနဲ့လည်းဒါကိုအရေးတယူဆောင်ရွက်နိုင်ဖို့အစိုးရအနေနဲ့လည်းဆင်တဲ့အရက်ဖက်ဖွဲ့စည်းများ NGO များနော်နောက်တော့အပြည်ပြည်ဆိုင် NGO များနဲ့ပေါင်းစပ်ပြီးတော့နော်သတင်းမီဒီယာများအပါအဝင်ပေါ့အဲ့တော့ဒါလေးကိုအရေးတကြီးဆောင်ရွက်ပြီးတော့ကြိုတင်ကာကွယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘက်ကဒါထိခိုက်မှုတွေကတက်တာနိုင်တဲ့အနေအထားရှိတဲ့အတွက်ကြောင့်ဒီနေ့ဒါအရေးကြီးဆိုတင်ခြင်းအစိုးထောက်ခံခြင်းတွေကိုကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်အလ်နီညိုနဲ့ပတ်သက်ပြီးအရေးကြီးစုကိုမဲခွဲဆုံးဖြတ်ခဲ့ရမှာထောက်ခံမဲပေါင်း390မဲ၊ကန့်ကွက်မဲ9မဲ၊ဂျားနေမဲစန္ဒပေါင်း18မဲနဲ့ပြည်တော်စုဆိုရာတိုက်တွန်းကြောင်းစုကိုဆက်လက်ဆွေးနွေးဖို့တည်ပြုခဲ့ကြပါတယ်။ဆလင်းကြီးမဲစန္ဒနယ်ကပြည်သူလူထုကုသလေဦးဝင်းသိန်းစောဟာရင်းနှီးမြှုပ်နှံမှုနဲ့စက်မှုလက်မှုဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌအဖြစ်ရထားခံရသူတစ်ယောက်ဖြစ်ပါတယ်။သူကရင်းနှီးမြှုပ်နှံမှုနဲ့စက်မှုလက်မှုဖွံ့ဖြိုးတိုးတက်ရေးကော်မတီဟာမြန်မာနိုင်ငံရဲ့တိုးတက်ပြောင်းလဲမှုတစ်ခုဖြစ်လာမယ်လို့လည်းဆိုပါတယ်။ကိုလိုဗမာပြည်မှာတော့ပြည်တဲ့တိုင်းလည်းမိမိမျက်နှာမှုတွေအများကြီးလိုအပ်တယ်။အများကြီးလည်းလာဖို့လည်းရှိတယ်။ဒါပေမဲ့ကိုတက်ပြည်ကလည်းဒီကိစ္စတွေကမိမိမျက်နှာနိုင်တဲ့လူတွေမျက်နှာနိုင်အောင်သူတို့တွေအမကရဲ့ပေးနိုင်အောင်လိုအပ်တဲ့ရစီပညာစားတဲ့နေထိုင်ရစားအစားအရာပြည့်စုံတဲ့လူတွေဘုံယူနေလူတွေအဲ့လိုဆိုလို့ရှိရင်တော့ယင်းနုနာမှုတွေကပေါ်ကြီးများပြားလာပြီးတော့မြန်မြန်ကြီးတုတ်တယ်မယ်လို့အငြင်းယုံကြည်တယ်